အားလုံးပဲမင်္ဂလာပါ Trade Trading Center မှာကြိုဆိုပါရစေကျွန်တော်ဒီနေ့မှာပြောပြသွားပေးမယ်အကြောင်းအရာလေးကတော့ Microsoft Word feature တွေကတစ်ခုဖြစ်တဲ့ table လွယ်ကူဆုံးတိစောက်နေနဲ့ separate လုပ်တဲ့နည်းအကြောင်းကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့ table တိစောက်တဲ့အခါမှာ insert ထဲသွားတယ် table group insert ထဲ table group သွားမယ်ပြီးကြရင် table ကိုရွေးတယ် table ရွေးပြီးမှကျွန်တော်တို့ဒီ design လေးကိုကျွန်တော်တွားရတယ်ပေါ့နော်အဲ့ဒီနည်းလောက်မသုံးချင်ဘူးဆိုရင်ကျွန်တော်တို့ဒီ insert ထဲက table group တဲ့ table သွားတာမျိုးမလုပ်ချင်ဘူးဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့လွယ်ကူဆုံးနည်းလမ်းလေးကတော့ plus tab ကိုလန်ခွဲခြင်းတဲ့နေရာပါတက်ကနေနည်းလေးကိုလန်နည်းနည်းဝေးခွဲမယ်ဆိုရင် plus ပြီးကျရင် tab နှိပ်မယ်နောက်တစ်ချက်ကျွန်တော်တက်နှိပ်လိုက်မယ် sorry နောက်တစ်ချက်ကျွန်တော် plus နှိပ်လိုက်မယ် plus နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့10ခွဲကဘယ်နှခွဲဖြစ်သွားမလဲဆိုတော့1နဲ့3plus တွေကိုနှိပ်ပြီးဆိုရင် under ခေါက်လိုက်တယ်ဆိုရင်သူက table လေးတစ်ခုရှာတော့ပါမယ်ကိုလိုချင်တဲ့ table လေးပါနော်အဲ့ဒီ plus ဒီကိုမသုံးချင်ဘူးဆိုရင်ကျွန်တော်တို့ plus plus ပေးနာအနောက်တင်ခဲ့တာလေး dash ကိုလိုချင်တော့ထိပါနော်ဆွဲမယ်ပြီးကျရင်နည်းနည်းရှည်ရှည်လေးလိုချင်တယ်ဆိုတော့အနောက်တွေများများရိုက်မယ်ကျန်အနောက်တွေပြန်ရိုက်မယ်ကိုလိုတလောက်ထိကိုကိုလိုတလောက်ကိုလန်ထိကိုကိုကဆွဲလို့ရပါတယ်အခုဆိုရင်တော့ကျွန်တော်ဘယ်လောက်ထိဘယ်နှကွက်လောက်လိုက်လဲဆိုတော့1နဲ့3 4ကွက်ပေါ့နော်အန်တာပြီးကျရင်ရိုက်ပြီးပြီဆိုရင်တော့အန်တာခေါက်လိုက်တယ်ဆိုရင်သူက table လေးလိုက်ပြီးတော့ပေါ်ပြီးတော့မှာပဲဖြစ်ပါတယ်နောက်ထပ်ကိုကဒီ column လေးတွေကိုအတီးဖြစ်တယ်ဆိုရင်တော့ tab လေးနှိပ်လိုက်တယ်ဆိုတော့အောက်မှာ auto တစ်ခွက်ချင်းစီလိုက်ပြီးတော့ပေါ်ပြီးတော့မှာပဲဖြစ်ပါတယ်ဒါကတော့ table ကိုဘယ်လိုဒီအလွယ်ကူဆုံးဘယ်လိုဒီဆောက်ရမယ်ဆိုတဲ့နည်းလေးဖြစ်ပါတယ်ဒုတိယတစ်ခုကတော့ကျွန်တော်တို့ row column ကိုtable 2အောက်ကနေတွားပြီးတော့မထည့်ချင်ဘူးဆိုရင်ကျွန်တော်ဒီလေးလမ်းလေးသုံးလိုက်ရပါတယ်row ထည့်မယ်ဆိုရင်ဒီလိုနှစ်ခုကြားထဲမှာ row ထည့်လိုက်မယ်ဆိုရင်တော့ဘေးနားမှာပေါက်တင်နေတာလေးရှိပါတယ်ပေါင်းနေတာလေးကျွန်တော်နှိပ်လိုက်ရပါတယ်ဒါဆိုrow ပေါ့နော် column ထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီ4နဲ့ row မှာကြားထဲမှာ column ထည့်ခြင်းနဲ့ဆိုရင်ဒီလိုကြားထဲကိုတွားပြီးတော့ထောက်လိုက်ပါပြီးကျရင်ပေါင်းတင်နေတာလေးပေါ်ပါမယ်နှိပ်လိုက်တဲ့ဆိုတော့ကိုလိုချင်တဲ့လောက် column ဘယ်နှကွက်လို့လဲဆိုတော့ကိုကလိုက်ပြီးတော့လုပ်လို့ရပါတယ်နောက်တစ်ခုအနေနဲ့ကြတော့ကျွန်တော်ဒီအောက်မှာ total အောက်မှာဇယားကွက်လေးလိုချင်နေပေါ့ဇယားကွက်လေးလိုချင်နေဆိုကျွန်တော်ဒီကောင်လေးဆက်လက်မှတ်လိုက်မယ်ပြီးကြပြီဆိုရင်တော့ mouse လေးနဲ့အဲဒီဇယားကွက်ကိုဖြည့်ဆွဲပြီးအောက်ကိုဆွဲချလိုက်လို့ရပါတယ်ဒါဆိုရင်တော့တော့ copy ပွားပြီးတာဖြစ်သွားလိမ့်မယ်နောက်တစ်ခုအနေနဲ့ဒီ table ပေါ့နော် table ကိုကျွန်တော်တို့ separate ခွဲခြင်းတယ်ပေါ့ခွဲခြင်းတယ်ဆိုရင်ဘယ်လိုလုပ်လို့ရမလဲဆိုတော့เนาะကျွန်တော်ပြပေးမယ်ထားပါတော့ကျွန်တော်တို့ဒီ opera လောက်ပေါ့နော်ဟုတ်ပြီဒီကြားတဲ့ဟာတွေဒီ KT နဲ့ဒီကြားတဲ့ဟာကိုကျွန်တော်ခွဲခြင်းတယ်ဆိုရင်เนาะကိုခွဲခြင်းတဲ့နေရာမှာကလစ်တစ်ချက်ထောက်လိုက်မယ်ပြီးကြရင်ကျွန်တော်တို့ keyboard ကနေ control ရဲ့ shift ရဲ့ enter ရဲ့နှိပ်လိုက်တယ်ဆိုရင်10ခွက်လေးဇယားခွက်လေးဟာခွဲတော့မှာပဲဖြစ်ပါတယ်ပြန်ပြီးတော့ပေါင်းခြင်းနဲ့ဆိုရင်တော့ keyboard ကနေလွယ်လွယ်လေးပါပါလေးနှိပ်လိုက်အောင်လဲဆိုတော့ဒီလေးနှိပ်လိုက်အောင်ပါပဲဆိုတော့ပြန်ပြီးတော့ပြောပြမယ်နော်ကိုခွဲခြင်းတဲ့နေရာမှာကျွန်တော်တို့ကလစ်တစ်ချက်ထောက်လိုက်မယ်ဒီကြိုက်ပြီဆိုရင် keyboard ကနေ control ရဲ့ shift ရဲ့ enter ရဲ့တွဲနှိပ်လိုက်ရင် table နှစ်ခုဖြစ်သွားပါမယ်ပြန်ပြီးတော့ပေါင်းခြင်းနဲ့ဆိုရင်တော့ keyboard ကနေ delete နှိပ်လိုက်အောင်ပါပဲဆိုတော့ဒီနေ့မှာပြောသွားတယ် table ကိုလည်းကုဆုံးဘယ်လိုတိဆောက်အောင်လဲဆိုတဲ့နည်းရယ် table separate ဘယ်လိုလုပ်အောင်လဲဆိုတဲ့နည်းလေးတွေကိုနားလည်လိမ့်မယ်လို့ညွှန်လင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်